ပဲရရရအောင်မမလို့ပဲလာနေချင်နေဆိုရင်ရောချိန်နဲ့မြန်လာပြီးရင်လာနေလို့ဆိုကောလိဂျင်အန်တီအောက်ဆီဒန့်နဲ့အခြားတမိုးကြီးအဟာရများစွာပေါင်းစပ်ပါဝင်ဖစ်ရှာဟာအသင့်တော်ဆုံးပါပဲအနည်းလာပါနုပြူဖစ်ရှာကိုတနေ့နှလုံးမှန်မှန်တောက်ပါတမိုးထူးခြားသောသဘာဝရဲ့အလားတဆာဖစ်ရှာဇီဖုန်မချွေအခုအောင်မြင်နေပြီးသားပါပဲဆက်လက်ပြီးတော့အခုဒီဘောပထမဆုံးဘယ်လိုခွေရနေပြီးတော့အများကြီးလူပညာလမ်းကြောင်းမှာတချင်းကောင်းများစွာနဲ့ပရိသတ်တွေအများကြီးအခြေတွေပိုင်ဆိုင်နေမှာစီလို့ဆူတောင်းပေးပါတယ်ဟုတ်မချွေနဲ့ကသူဘောနော်the ติดลาบ่เนาะสอตะแกรนโหบ่ยินดีตัวอ่ะจ้ะรอวันนี้โหที่ที่ได้ตั้วเองเนี่ยนะวันนี้อขวยเท้มาส่วนเลยมัจจุอ่ะฟีเจอริ่งสู้ไปท่าเลยสอเอาละမျိုးเนี่ยปูยินดีลาบ่ฮะวันนี้ก็คือละละซิงเกิลซองนี่ลงนี่บาเลยเฟซบุ๊กก็นี่ไปติดตั้วผู้ชื่อเลยสอซิงเกิลซองอ่ะวันนี้ด้วยปูไปแล้วแชลเลนจ์ผิดสิเลยตะกูรอขวยจ้ะรอเตชาเลนี่อฉิ่งอยู่ไปแล้วลงเลยอ่ะบ่เนาะตะบุ๊กแท้จ้ะรอวันนี้มาดีตะบุ๊กแท้โฟก
ဒီစင်ဂယ်ဆောင်းလေးတစ်ခုပေးဖို့ကြိုးစားနေပါတယ်ဟုတ်တယ်ယူဆောင်ကတော့အခုလောလောဆယ်ပေါ့နော်ခန်းနဲ့ပလတ်ကပြနေတဲ့ဒါဆာမင်းနာတဲ့စီရီတွဲမှာတော့ဝင်လေးတိုးဆောင်ထားတယ်ဆိုတော့အဲကပြနေပြီပေါ့နော်အပိုင်းလေးရှိသွားပြီဆိုတော့တနင်္ဂနွေနေ့ညခုနှစ်နာရီတိုင်းမှာဒီခန်းနဲ့ပလတ်လိုင်းမှာကြည့်လို့ရပါတယ်ဆိုတော့ဒီစီရီတွဲမှာလည်းဝင်လေးအဲကာရက်တာလေးတစ်ခုအနေနဲ့ပါ
Exilu jaro le piamo e tu giorni mi hai chi e na bio wan liro tri tami a jaro wan liro miss mi ma woma a pian gre a da lu yue gre a wan liro a toa bio poe tap hit e tap hit gre a di tua o pono poten che chi e na bio da o a mi hai mio mano yare da miss ti a wono ye chin e chi e so a lu piamo e ma le a kang song pia chon nai me lu le ni maro ni ma o da ni ma nang a pre tati a o a long a yong ji ta ba le a tu a mi hai chu za wu le pio chin ma le di a long a supporting a le a ku so mien da le ဒီနေ့အစအများကြီးဆိုတော့အရင်အားရတယ်ဟုတ်အဲအတိကတော့ Mr. People ဆိုတော့မလွယ်ဘူးပေါ့နော်အပြောဆိုတွေနောက်ရင်းချက်မှုတွေအများကြီးလိုအပ်တယ်ဆိုတော့အဲသူ့မှာအဲ့လိုမျိုးလုံလောက်တဲ့အရေးချင်းတွေရှိတယ်လို့ညီမယုံကြည်ထားတယ်ဟုတ်တယောက်တည်းပါစဉ်းစားသေးဘူးအစ်စ်ရယ်အစ်စ်နေရယ်အာအမအိမ်တော်ပြုတ်ရယ်ဆိုတော့ကောင်းပါရဲ့အချိန်နဲ့လို့အိမ်တော်ပြုတ်ကြရယ်ပေါ့နော်ကိုလည်းအိမ်တော်ပြုတ်ကံပါရင်တော့အိမ်တော်ပြုတ်ရမှာပေါ့အဲအိမ်တော်ဒါပေမဲ့အိမ်တော်ပြုတ်ပြီးရင်တော့အိမ်တော်မှုတာဝန်တွေထမ်းဆောင်ရမယ်တယောက်ထဲသွားရတာတစ်နှစ်ယောက်ဘဝတွေတည်ထောင်ရမယ်အများကြီးဆိုတော့သူတို့ကြည့်ပြောအဲကန်ကောင်းတော့မယ်တပည့်ဒုက္ခရောက်လာမသိတော့အဲလိုမျိုးပေါ့ဒါပေမဲ့ပြောစရာကောင်းပါတယ်ကိုချစ်တဲ့သူနဲ့ပေါင်းရတာဆိုတာမင်္ဂလာရှိရယ်လေအဲ့တော့ဝမ်းသာပါတယ်တယောက်ထဲနေရပိုအဆင်ပြေနေတယ်အဲအလုပ်ရယ်မိသားစုရယ်တကယ်ချင်းနေရယ်အဲလိုမျိုးပေါ့နော်ဟာဟာတယောက်ထဲနေရတဲ့အတာချက်တွေပြောပါဦးအတားကြဆိုလို့ရှိရင်အလုပ်ကိုပို့ပြီးအာယုံဆိုင်နိုင်တယ်ဥမာရည်သားရှိနေဆိုလို့ရှိရင်ဘယ်နေရာတော်တော်ရည်သားကိုအလုပ် report တင်ရတာမျိုးတွေသူစိတ်ကောင်းချော့ရတာမျိုးတွေနောက်ဘယ်သူလဲဘယ်သူလဲဖောက်ပြန်မလဲပေါ့နော်အဲ့ဒါကြီးကစိတ်ပူနေရတာရှိရယ်လေဆိုတော့ဘာမှပူစရာမလိုကိုတက်ကိုပဲပူတယ်ကိုကိုလောက်နေတယ်မနောက်နေဘူးအဲ့လိုမျိုးဘယ်ခေတ်မှာကြာလေဖောက်ပြန်မစိုးရတာဘယ်လိုချင်းကိုယောက်ျားလေးချင်းမစိုးရင်လားအဲ့ဒါကြတော့ဘယ်လိုပြောရမလဲတချို့ကြတော့လေအာတချို့ကြတော့လေခတ်မှန်းလို့ရတယ်တချို့ကြတော့လေခတ်မှန်းလို့မရဘူးနော်အဲ့ဒါမဲ့အဲ့ဒါကြတော့မသိဘူးကန်တရားနဲ့တော့ဆိုင်မယ်လို့ထင်တယ်ဟုတ်အေးလောလောဆယ်ကတော့ဝမ်လေးကြတော့ဟိုတခြားအင်တာဗျူးတွေမှာလည်းဖြေရပေါ့နော်ဝမ်လေးရဲ့ type ကအခုအင်တာဗျူးတွေမှာဖြေရဆိုရင်ဝမ်လေး type ကဒီပုံစံပဲဟိုဘာမှတိုးဝဲထားလည်းမရှိဘူးပြောတတ်ဘူးဝင်လင်းပြောတတ်တယ်တကယ်ချင်းလည်းအဲ့လိုရင်းနှီးနေတယ်ဆိုတော့ဟိုတခြားဥမာအဲ့လိုအတွဲတွေရဖို့အတွက်ပြောချင်တာကအဲ့လိုမိမအရင်မဆန်ဘူးပေါ့နော်ဆိုတော့ယောက်ျားလေးတယောက်ကိုယ်ကိုလာပြီးတော့မှပြောမယ်ဆိုရင်တော့ကိုကဟဲ့တာကြီးဘာလဲမေးကွာဆိုအဲ့လိုမျိုးတွေဝမ်ကအဲ့လိုပြောတတ်တယ်ဆိုတော့ဟိုတချို့ယောက်ျားလေးကြတော့အဲ့လိုမျိုးချွတ်ချွတ်နွဲ့နွဲ့လေးတွေနဲ့ကြိုက်တယ်လေဆိုတော့ကိုကအဲ့လို type လည်းမဟုတ်ဘူးဆိုတော့အချိန်တိုင်းတော့တွေ့လာမှာပေါ့ဒါပေမဲ့အဲ့ဒီအချစ်ကိုတွေ့ဖို့တော့လုံယူဖို့တော့မရှိတော့ဘူးဆိုတော့အသက်ရွယ်ရလဲနည်းနည်းလေးဟိုရင်းချက်တက်မိလို့ထင်တဲ့အတွက်အေးစိမ်းနေပါဦးမယ်အာပြည့်တက်တွေဟိုတော့ဝင်လေးတချင်အစ်စ်တွေထွက်ဖို့ရှိပါတယ်ဝင်လေးအရန်ကြိုးစားနေပါတယ်တချင်အစ်စ်တွေထွက်လာရင်အားပေးကြပါဦးလို့အဓိကတော့ဝင်လေးကအနုပညာပဲလုပ်နေရဖြစ်တဲ့အတွက်ပြည့်တက်ကိုအဖြူစင်ဆုံးညီမအယူသားဆုံးနေပါမယ်ညီမတို့လည်းဆက်လက်ပြီးတော့ချစ်ခင်ပေးကြပါဝေဖန်ပေးကြပါ